Hello, 大家住喺嘛？睇你嘅 account 吧 ，account 里个 audition 好不？大家老话 run 在个，你要看吧？啊，我看了，代表爸妈表示俺们老古的，哎呀，你要一个电话的，比如说，你有没有去 city 啊？罗，的哥啊，他妈，哎。จายนี่มาหมดแต่ตัวปิซี่ตรงๆบ่มาไม่เวท้าเว้ยหมอปิซี่นี่แท้จินน่ะบ่เนาะเนเน่กูเนี่ยอาคันนี่โดเกรชั่นนี่ซินจินน่ะดิบ่าดิอกงบ่มาไม่หลอกกะดิบ่าปูอะร่ออีนซงดาเลียกะดินกะดินนี่บ่าเรดิหมู่ยาดิกาวเนี่ยรอกูก็เวย่าดาเอตัวกะดินเยดิออกกะแมทรัสแมทรัสก็รอกูอ่ะจี้อ้อมมีพี่รอไซด์เวย์ไล่ตาม้าวะพี่รอมาไอ้ห่าอะลุผิดนี่အခုလိုအပ်မဲ့ဟာလေးပဲဝယ်ထားပါဘောเนาะဒီမှာတော့ပစ္စည်းတွေကတော့အစုံမဲ့တင်ထားတာရှိတယ်ပြီးရင်ဒါကအဲ luggage အသေးတွေပြီးရင်ဒါရေဘူးတွေဒီမှာကရေကဒီမှာအရန်ပူတဲ့အတွက်ကြောင့်ဟုတ်လို့ရေခံချိုးတာရေခံချိုးတဲ့ဟာကိုရေဘုံမတွေ့လို့အဲ့နေရာအရန်နေလဲညောင်းနေပြီးရှာလည်းမတွေ့လို့ဆိုပြီးတော့ထာတာအနေနဲ့ပြောပြတာပန်းအိုးကြီးဝယ်လာတယ်ပန်းအိုးနဲ့ချိုးတယ်ပြီးရင်ဒီပစ္စည်းတွေကတော့ဒါတွေကအဲထမင်းပေါင်းဥပါရောကတော့ဟိုထဲမှာ kitchen ထဲမှာထည့်လို့ရတယ်ဒါပေမဲ့ပစ္စည်းတွေအရင်များပြီးရှုပ်နေမှာဆိုလို့အခန်းထဲမှာယူထားတယ် kitchen ထဲမှာပဲဒါတွေကလောက်ကြတာပေါ့နော်သိရတာကိုယ့်အခန်းထဲမှာတော့အစားတောက်တွေတော့မချက်ပါဘူးပြီးရင်ဒါသူတို့လုပ်ပေးထားတဲ့အတိုင်းပဲဒီအောက်ကပါလိုက်တာကော်စောလာအဲ့လိုမျိုးဟာခင်းပေးထားတယ်ပြီးရင်ပစ္စည်းလေးတွေဒီမှာဒါလေးရှိတယ်အဲဒီမှာ laptop laptop ဒါယောဂပစ္စည်းယောဂပစ္စည်း block တုံးနေအဲဒီမှာယောဂဖျားလေးတွေဒီမှာတိတ်နှိုင်းဒါရရောအယုတ်တွေအယုတ်တွေဟိုတနေ့ကသွားကောက်ထားတဲ့အယုတ်လေးတွေအဲ့ဒီအယုတ်တွေအယုတ်တွေထားကြနေရမရှိလို့အဲ့ဒီမှာထိထည့်ထားရပါတော့ပြီးရင်ဒါတော့ပြီးတော့ပါဒါလေးရောဗီရိုလေးပါဗီရိုလေးကိုဒီမှာ2ယောက်ဆိုတော့ဒီမှာအကန်၄ခန်းရှိတယ်အဲ့၄ခန်းကိုထည့်ထားတာအဆင်ပြေတယ်အထဲမှာနည်းနည်းတော့ရှုပ်ပွားနေတယ်လိုမျိုးလေးထည့်ထားနောက်ပြီးတော့ဒီက decoration တွေဘာတွေကတော့တိတ်ပြီးတော့ကိုကတော့မကြိုက်ဘူးဒါကတော့အစာအသောက်တွေထည့်ထားတယ်ကိုကအင်အားပါလာတဲ့အစာအသောက်တွေအမေကကိုလှလှလေးပေါ့နော်ဒီအခန်းကိုပြင်ပြီးတော့နေချင်တာနေကျင်တဲ့ဟာကိုကိုကဒီမှာအလုပ်ကလည်းဘယ်မှာရွှေ့ရမလဲအိမ်ဒီပိုင်းဘယ်လိုရွှေ့ရမလဲဆိုတာမသိသေးလို့ဘာမှဟိုမပြင်းမစင်းရသေးပါဘူးဒီအရှိအတိုင်းလေးပဲနေတာပါပြီးရင်ဒါလေးကကိုအခန်းထဲမှာ brain box ပါတယ်ပေါ့နော်တချို့တောင်းတန်းဆို brain box မပါဘူးကိုကဒီ brain box ပါပြီးတော့ဒီလိုမျိုးအခန်းနှစ်ယောက်ခန်းကိုယူထားတာပြီးရင် partition မဟုတ်ဘူးပေါ့နော်ဒါလေးရှိတယ် mask ဒီလိုလေးပါအခန်းလေးရတော့ loft တိုက်လေးလည်းရှိတယ်ဒါပေမဲ့ကွာဒီလိုမျိုးလေးနေရတာတော်တော်အဆင်ပြေရဲ့ဈေးကတော့ပို့ပေးရတာပေါ့နော်ဒီကနေသွားလို့ရှိရင်ကိုအခန်းအတိုင်းကြည့်လို့ရှိရင်ဒီလိုလေးရှိတယ်ဟိုဘက်မှာ market တွေရှိတယ် market တွေရှိတယ်အရှင်းမတိုက်ကိချင်ပါကိချင်တော့တော့ကျင်းနေကျ sharing တော့ရပါတော့နော်ဘူးရှာစရှိတယ်ကိတတားလေးရှိပါတယ်တကတော့ဖနက်စင်လေးပါပြီးချိုးကန်းအင်တာတွဲရလေးပေါ့နော်အဲ့ patron နေရာဒီလိုလေးပါအကောင်လုံး sharing တောင်းရတာပေါ့နော်ဒါတော့ထရဲ run door လေးပါအားလုံးကိုကြည့်ရှုပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်